မင်္ဂလာပါပရိသတ်ကြီးရေအစားအစာဆိုတာကျွန်တော်တို့လူသားတွေအသက်ရှင်နေနိုင်ဖို့အတွက်အရေးကြီးတဲ့အရာဆိုရင်လည်းမမှားပါဘူး။ဒါပေမဲ့တချို့အစားအစာတွေကတော့ရှားပါတဲ့ပါဝင်ပစ္စည်းချက်ပြုတ်တဲ့သဘောမူရဲ့နာမည်ကျော်ကြမှုအရာသာနဲ့အပြင်အဆင်စတာတွေပေါ်မူတည်ပြီးအလုံးကိုတန်ဖိုးကြီးမားလာတဲ့စိန်ခံပစ္စည်းတွေဖြစ်လို့နေပါတယ်။အခုပေါ်ပြပေးသွားမယ့်အစားအစာတွေကတော့ကြားရသူတိုင်းအံ့ဩသွားစီနိုင်မယ့်ဈေးနှုန်းရှိတဲ့အစားအစာတွေပဲဖြစ်ပါတယ်။ Elmas Caviar ရှားပါလာတဲ့အဖြူရောင် Beluga Sturgeon ဆိုတဲ့ငါးရဲ့ဥဖြစ်ပါတယ်။ Caviar တွေကနူးညံ့တိမ်မွေ့တဲ့အရာသာနဲ့အသွင်ပြင်ရှိတာကြောင့်လူသိများပါတယ်။ Caviar တွေကိုနာမည်ကြီးစားသောက်ဆိုင်မှာ24ကာရက်ရှိတဲ့ရွှေသွားလာတဲ့အုတ်ကပြင်ဆင်ရောင်းချလိရှိပြီးများသောအားဖြင့်၅ဥရဲ့အယောင်ပုံမှန်တွင်မြင်တဲ့မျိုးစိတ်ကိုလိုက်ပြီးဈေးနှုန်းတွေလည်းကွဲပြားလိရှိပါတယ်။အကြမ်းအားဖြင့် Caviar 1ကီလိုဂရမ်ကိုအမျိုးအစားလိုက်ဒေါ်လာ1000ခွဲကနေပြီးတော့9000အထိကိုပေးဝယ်ရလိရှိပါတယ်။ဥပဒေလေးများဖြင့်လည်းရောင်းချလိရှိပြီးတောင်အစားပါတစ်ခုကို85ဒေါ်လာဝန်းကျင်လိရှိတာပဲဖြစ်ပါတယ်။ Kopi Luwak Coffee ဒီကော်ဖီအကြောင်းကိုကြားတဲ့လူတိုင်းဟာအလုံးကိုတုံ့လုံသွားလို့ရှိကြပါတယ်။ဘာကြောင့်လဲဆိုတော့ဒီကော်ဖီကကျွန်တော်တို့မြင်တွေ့နေကြကော်ဖီတွေလိုမျိုးထုတ်လုပ်ထားတာမျိုးမဟုတ်ပါဘူး။စစ်ဖက်ဆိုတဲ့အကြောင်းမျိုးနဲ့ဝင်အကောင်လေးတွေကိုကော်ဖီတော်တွေကိုလွတ်ထားပြီးတော့ဒီအကြောင်းလေးတွေစွန့်ထုတ်လိုက်တဲ့မစင်ကနေထုတ်လုပ်ထားမှုလို့ပါ။ဒီအကြောင်းလေးတွေဟာကော်ဖီစိတ်မျိုးတွေကိုဒါစားသုံးပြီးတန်ရှင်းစွာနေထိုင်လို့ရှိတာသူတို့ရဲ့အစာချေလမ်းကြောင်းတစ်ချောင်းအစာချေအချင်းပေါ်ပြီးပြန်လဲစွန့်ထုတ်လိုက်တဲ့ကော်ဖီစိတ်တွေဟာထူးခြားတဲ့အရာလာရှိပြီးကော်ဖီရဲ့ရတဲ့ကိုလည်းဇာတ်ကိုပွားများစီပါလေတဲ့။ဒီကြောင်ကြားလိုက်ရတဲ့လူတိုင်းဟာဆက်စပ်ခြင်းမှာနှာခေါင်းရှုပ်နေကြပေမဲ့ဒီကော်ဖီကိုအစမ်းတောက်ကြည့်ပြီးတဲ့အခါမှာတော့သူတို့ဟာကော်ဖီရဲ့ထူးခြားမှုကိုလက်ခံကုန်ကြပါတယ်။ဒီကော်ဖီလိုကော်ဖီအမောင်းဟာဆိုရင်1ကီလိုဂရမ်ကိုဒေါ်လာ1300အထိကျတင်မှာပဲဖြစ်ပါတယ်။ White Truffle ဒီရှားပါးလာတဲ့မိုးတွေကတော့မီးဖို့ကြောင်ရဲ့စိန်ပွင့်လို့တော့တင်စားခေါ်ဝေါ်ကြပါတယ်။နနလုံမွေးကြိုင်ပြီးနူးညံ့တဲ့မိုးရတာကြောင့်ကြော်ကြားလာပါတယ်။အလွန်ရှားပါးကတစ်ပင်ကြီးတွေရဲ့အမြစ်ကိုကပ်ပြီးရေအောက်မှာပေါက်တာမျိုးလို့သူတို့ကိုရှာဖို့ဆိုရင်လေကျင်တင်ကြပေးရတဲ့ကျွမ်းကျင်မိုးရှာခွေးတွေလိုအပ်ပါတယ်ဒီလိုရှားပါးပြီးရနံမွေးကအရသာရှိလာတဲ့မိုးတွေဟာတပေါင်းဟိုဒေါ်လာ3000မှ9000အထိအမျိုးအစားအမျိုးမျိုးရှိတတ်ကြပြီးချက်ပြုတ်တဲ့သဘောမျိုးရဲ့လက်ရာပုံမူတည်ပြီးတော့လည်းအရသာမျိုးမျိုးပြောင်းလဲသွားတတ်ကြကြောင့်ဈေးနှုန်းလည်းပုံမူကြီးထွားသွားလို့ရှိပါတယ်ဒေါ်လာ1000နဲ့ရေခဲမုတ်ဒီတစ်ခါမှာတော့အချိုပွဲတွေမှာမပါမဖြစ်ဖြစ်တဲ့ရေခဲမုတ်အကြောင်းပါဒီရေခဲမုတ်ကတော့ယူရောက်ကစားတောက်ဆိုင်တစ်ဆိုင်မှာရောင်းချတာဖြစ်ပြီး24ကာရက်ရှိတဲ့ရွှေအရွက်ပါးတွေပါရှိပါတယ်။ရှားပါးမာရကတ်စကာဗနီလာဆေးများနဲ့ထုတ်လုပ်ထားပြီးဗနီလာအရသာမျိုးတွေဒါရရှိမှာဖြစ်ပါတယ်။အကောင်းဆုံးချောကလက်ဆော့အကောင်းဆုံးအာမွန်ဆီတွေပြင်ပဲရစ်ကအကောင်းဆုံးတတိကျောက်တွေပါဝင်ကရေခဲမုတ်3လုံးပါရှိပါတယ်။တစ်လုံးစီရဲ့ကြားထဲမှာရွှေရွက်ပါးတွေခံထားကနောက်ဆုံးမှာတော့ပန်းပွင့်ပုံရွှေရောင်ချောကလက်တစ်ခုကိုတင်ထားပြီးလာဆင်ထားပါတယ်။ဒီကမုတ်ကိုစိုင်အတွင်းမှာစားသုံးရမှာဖြစ်ပြီးစိုင်အပြင်ကိုယူဆောင်သွားခင်ပြုဘူးလို့လည်းသိရပါတယ်။နောက်ကြကောင်းအောင်အရသာထူးခြားပြီးခန္ဓာထယ်ဝလာတဲ့ဒီရေကဲမုတ်ဟာဝန်ဆောင်မှုတစ်ခုအတွက်ဒေါ်လာ1000ကျပ်ကျမှာပဲဖြစ်ပါတယ်။စိုင်ရှင်ရဲ့ပြောကြားချက်အရနာမည်ကြီးဆယ်လီတွေပြင်ဘီလီယံနာကြီးတွေလည်းသူတို့စိုင်ကိုလာရောက်စားသုံးခဲ့ဘူးလို့နိုင်ငံအကြီးအကဲတွေကလည်းလာရောက်စားခဲ့ဘူးတယ်လို့သိရပါတယ်။ဒန်စကဲဖြဲဒီဖြဲဒီတလုံးဟာဈေးကြီးဆုံးစားကြရတယ်မှာပါဝင်နေမယ်ဆိုရင်တော့မိတ်ဆွေတို့ရဲနေရပါလိမ့်မယ်။ဒါပေမဲ့ဒန်စုကဲဖျဲသီးတွေကတော့အခြားဖျဲသီးတွေနဲ့မတူဘဲနဲ့ဈေးကြီးဆုံးဖျဲသီးတွေပဲဖြစ်ကြပါတယ်။ဂျပန်နိုင်ငံဟော့ကိုင်ဒိုအရက်မှာဒီတန်ဆိုင်ပြူလာတဲ့ဒီရှားပါအခွန်အနက်ရောင်ဖျဲသီးတွေဟာသူတို့ရဲ့ကျွတ်ဆက်ဆက်နဲ့ချိုးမြိန်ပြီးထူးခြားတဲ့အသွင်အပြင်ကြောင့်လူတည်များကြပါတယ်။ဟော့ကိုင်ဒိုအရက်မှာသာပေါက်တဲ့ဒီဖျဲမျိုးဟာရေမြေနဲ့ရာသီဥတုအခြေအနေနဲ့အလွန်ရွေးပါတယ်တဲ့။ဒီပြည်သည်တွေဟာအရွယ်တော်တစ်လုံးကိုဒေါ်လာ1000ကနေ4000အထိကျတင်နိုင်တာပဲဖြစ်ပါတယ်တဲ့။ကိုဘေးဘီးဖ်ခပောက်ပေါ်မှာဈေးကြီးဆုံးမဲသားလို့ဆိုနိုင်တဲ့ကိုဘေးဘီးဖ်ရဲ့အရသာနဲ့အတွင်ပြင်ကတော့အကောင်းဆုံးအသားဆိုတာပြောနေစရာမလိုအောင်တက်တည်ပြနေပါတယ်။ဂျပန်မှာတည်တည်ချာချာပြုစုပြောထောင်ထားတဲ့ဒီအမဲသားဟာနူးညံ့ပြီးအစီပါဝင်မှုနည်းပါးကအရသာအလွန်ကောင်းမလို့လူတည်များပါတယ်။ထုတ်လုပ်မှုကန့်သက်ရှိပြီးဝယ်လို့အားလည်းအရန်မြင့်တက်တာကြောင့်premium kobe beef အစိမ်းတစ်ပေါင်ကိုထပ်မန်းကြီးဒေါ်လာ200မှ600လောက်ထိပေးပြီးဝယ်ယူရပါတယ်။နောက်ထပ်ဈေးကြီးတဲ့အစားအစာတစ်ခုကတော့ Sharpa Bluefin Tuna ငါးတွေပဲဖြစ်ပါတယ်။ဒီလို Sharpa လာတဲ့ငါးတွေမှာ Otoro လို့ခေါ်တဲ့ byte ဟာထောဘက်လိုနူးညံ့ပြီးအရသာပြေးသွားတာကြောင့်လူကြိုက်လို့များပါတယ်။ Bluefin Tuna ငါးတွေဟာ Sharpa လာတယ်လို့ sushi လုပ်တဲ့သူတွေကလည်းအမြဲတမ်း order မနေတာကြောင့်ရရှိနိုင်မှုကလည်းခက်ခဲကဈေးကြီးလွန်လာပါတယ်။ဒီငါးရဲ့1 byte တစ်ပေါင်ကိုအရေးသွေးနဲ့လက်ဆက်မှုပေါ်မူတည်ပြီးဒေါ်လာ80မှ100ချားအထိပေးရပါတယ်။ဈေးကြီးဆုံးဟင်းခတ်မွေးကြိုင် Saffron
ဟင်းကံဘူးကြံတွေထဲမှာဈေးကြီးဆုံးလို့ဆိုရမယ် Crocus Pan တွေကနေထုတ်ထားတဲ့ဝတ်စံပါအလုံးကိုဆွဲမတ်စ်ပွဲဆွဲဆောင်နိုင်တဲ့ရနံ့တင်းတင်းရှိပြီး Saffron Amount 1 gram ရဖို့ပန်းပွင့်ပေါင်း150လိုအပ်ပါတယ်ဆိုင်ပြူသားတဲ့ပန်းတွေတဲကခူးဆွချိန်တန်းတဲ့ပန်းတွေကိုတော့တေချာစွာရွေးချယ်ပြီးခူးဆွရတာဖြစ်ပါတယ်ဒီပန်းပွင့်တွေကိုမှကျွမ်းကျင်လုပ်သားတွေကတေချာဂီးတဆိုင်နဲ့ဝန်းမုံထုတ်ယူရတာဖြစ်ပါတယ် Saffron တစ်ပေါင်ကိုအရေးသွေးနဲ့ရနံ့ပေါ်မူတည်ပြီးဒေါ်လာ900မှဒေါ်လာ2000ဝန်းကျင်ထိဈေးရှိပါတယ်လေဗျာ Domain Dealer Romane Conti ဝိုင်းနေရာဈေးကြီးဆုံးအဖျော်ရမကားတွေထဲမှာပါဝင်လေးရှိကြပါတယ်ယခုပေါ်ပြပေးမယ့်ဝိုင်းကတော့ဝိုင်းနေထဲမှာဈေးကြီးဆုံးဝိုင်းရုံးအောင်ပြောလို့ရပါတယ်ပြင်သစ်နိုင်ငံဘာဂန်ဒီဒေသမှာထုတ်လုပ်တဲ့ဒီဝိုင်းဟာအရသာနဲ့ရနံ့အလွန်ကောင်းမွန်တာကြောင့်လူကြိုက်များလာပါတယ်ဒီဝိုင်းတွေကိုတဘာဝအတိုင်းတရားစိုက်ပြုတ်ရတဲ့စပစ်ဒီတွေကနေရိုးရနီလန်အတိုင်းထုတ်လုပ်ထားတာဖြစ်ပြီးအရေးအတွက်ကန့်သတ်ဖြင့်ထုတ်လုပ်ထားတာကြောင့်ဝိုင်းဝါသနာရှင်တွေနဲ့ဝိုင်းစုဆောင်သူတွေခြားထဲမှာအလွန်နာမည်ကြီးကဝိုင်းတပလင်းကိုတက်တန်းပုံမူတည်ပြီးတော့ဒေါ်လာ13000မှာဒေါ်လာ2000လောက်ထိပေါက်ဈေးရှိကြပါတယ်။ကဲဒါကတော့ကမ္ဘာဈေးကြီးဆုံးစည်ရင်းဝင်အစားအစာတွေအကြောင်းပဲဖြစ်ပါတယ်။ဒီလိုဈေးကြီးတဲ့အစားအစာတွေဟာလူတိုင်းလက်လန်းမမီနိုင်ပေမဲ့သူတို့ကမရှိမဖြစ်အစားအစာတွေတော့မဟုတ်ကြပါဘူး။ကျွန်တော်တို့လူသားတွေဟာဒီလိုဈေးကြီးတဲ့အစားအစာတွေမရှိလဲအာဟာရပြည့်ဝစွာအသက်ရှင်နေထိုင်နိုင်ကြပါတယ်။ဒီလိုဈေးကြီးတဲ့အစားအစာအများစုကလည်းကုန်တင်းနဲ့လိုက်ဖက်အောင်300ခန်းပဲလူပညာပစ္စည်းတွေသာဖြစ်ကြပါဗျ။ဆုံးဒီကြည့်ပေးကြလို့ကျေးဇူးတင်ပါတယ်ဗျာ။နောက်တစ်ခါမှပြန်လဲဆုံးတွေ့ကြမယ်နော်။